အစားရကနေကြီးဒီမင်းသမီး blogger လို့တရားနေကြီးအကုန်လုံး over confident လို့ပြောကြရမှာလားမင်းနေကြီးကိုရကဒီလိုမျိုးဖြစ်နေတာဒါပေမဲ့အချိန်လေးအကုန်လုံးအချိန်လေးပို့ပို့သွားလိုက် လူတိုင်းကတော့အဲ့လိုပဲပြောဖို့ပေါ့နော်ဟိုကိုယ့်ရဲ့ယုံကြည်မှုကိုယ့်ရဲ့ ချင်းမြဲသွားရဲဆောင်းတော်ဝင်ရမှာပြောရင်တော့အများကြီးပဲအတိုင်းကကိုကလည်းလေဟိုအရင်လှပနေရတဲ့မှာတော့မပါဘူးဒါပေမဲ့အရင်ဖြစ်ပြင်ထိန်းသိမ်းတဲ့မှာပါရရှင်မြများတောက်တဲ့ကိစ္စရေနေပူတဲ့ထွက်လို့ရှင်ဆန်းစကရင်လုပ်တဲ့ကိစ္စရေအဲ့လိုအများကြီးတော့နေကြီးလုပ်တယ်ဒါပေမဲ့နေကြီးလုပ်တိုင်းလည်းနေကြီးစတိုရီမှာအမြင်တင်တယ်အဲ့ဒါလေဒီကတင်းဒိတ်တို့နေလောင်ကွတ်တို့ဖြစ်တဲ့သူတွေအတွက်
သိခတ်တယ်တော်တော်များများမြန်မာမိန်းကလေးတော်တော်များများအသားညွှာဖြစ်တဲ့အတွက်ဒီနေ့ကတော်တော်များများမှရှိရယ်ပြီးတော့မျိုးရိုးလိုက်တာလည်းရှိရယ်ဆိုတော့ဒီခုခစ်ကတော့ချွေးထွက်တာရယ်ဘာရောထွက်တာပေါ့နော်ဒါပေမဲ့တင်းတိတ်တို့နေလောင်ကတော့ကြာဒီနေပူတဲ့ခင်မှာဖြစ်တာအများဆုံးဖြစ်တဲ့အတွက်ဒါလေးကြည့်ဆိုင်ကြပါဆန်စကရီမှန်လေးမှလို့ရှင်းပြချင်ပါတယ် brand ဈေးကြီးမှ quality ကောင်းတာမဟုတ်ဘူးဈေးတော်တိုင်းလည်း quality မရော့ဘူးနေကြီးဆိုလည်းအမြဲလို့တင်းကြော်ရင်လည်းတုံးတယ်တောင်းကြော်ရင်လည်းတုံးတယ်ထောင်ကြော်ရင်လည်းတုံးတယ်အဓိကကိုက blogger ဆိုတာနေကြီးတို့ကကြာပို့ပို့ပြီးတော့ပစ္စည်းကသူများထက်ပို့ပြီးတော့တုံးဖြစ်တာပေါ့နော်လက်ဆောင်လေးလည်းအများကြီးရတယ် PR gift တွေလည်းရတယ်အတုံးရင်းနဲ့ပဲကိုက promote လုပ်တာပေါ့နော်လို့ဈေးကြီးမှဆိုရဲစိတ်ကိုတော့မထားစီချင်ဒါပေမဲ့တကူပဲ skin care ကပုံမှန်လေးမို့လို့လို့ရယ်အဲ market ထဲမှာခုနမယ်ကြီးနေလို့ဆိုရင်တုံးလိုက်တရက်နှစ်ရက်နဲ့မတိတာလို့ဆိုပြီးသွားလို့တော့မရဘူးပေါ့နော်အနည်းဆုံးတစ်လ3-4 ဘတ်လောက်သုံးမှပုံမှန်သုံးမှလို့ရတယ်ချပြချင်ဘာမှမကွာဘူးပူချောလာရယ်ပဲကွာရောဟုတ်လားဆာဂျူရီမလုပ်တော့ကိုရုပ်ကိုတော့တိတ်ကြည့်လို့မရအခုကပုံပြီးနည်းနည်းနေတက်ထိုင်တက်လာရယ်ပေါ့နော်နည်းနည်းပုံပြီးအလှပောက်ပုံပြီးဥစားပြလာပူချောလာရယ်လို့ထင်ပါတယ်ဒါပါပဲခွဲစိတ်ဖို့ကတော့အခုကတော့အမရယ် weight အရန် short နေရယ်နောက်ကားလေးတကားနေရှိရန်ရိုက်ချင်တဲ့ကားလေးတကားရှိရောအကားတော့နေရှိရီမန်မီ short နေရယ်တော့ခွစီပြုတ်ပြင်မယ်ဆိုတော့ရင်သားတော့လှုပ်ချင်တယ်အစာရလည်းလှုပ်ချင်လို့ပြောတာပေါ့နော်အခုဝိတ်ကကြာတော့တကူလုံးကြာမင်းကလေးတာတည်ရမလားကြာရင်တင်ရောရှင်ရောကြာလေအဲ့တော့နေကြီးနောက်ခွဲစိတ်မှုဆိုတော့နေကြီးအတော့စိတ်မစားရတနေ့ကနေကြီးနေဆုံး2နာရီလောက်ချိန်ပေးရမနက်ဆိုရင်နေကြီး kickboxing ဆော့ရညနေဆိုရင်နေကြီး gym ဆော့ရ cardio တဝက် toning တဝက် gym နဲ့နေကြီးနေကအခုလိုနေတိုင်းသွားနေပြီးတော့အစာတော့အရန်လျှော့ရတယ်သူကအရန်ပိုက်စားနေတယ်ဒီနေ့ဆိုဘာမှမစားရောရေပဲတောင်းတယ်အရန်ပေါ့နော်ပြီးတော့ဒီလှုပ်လှုပ်တာဖြစ်တဲ့အတွက်အရင်တော့ကြာမျက်နှာလေးပဲပြတာလေအခုကြာရုပ်ရှင်မင်းသမီးလည်းလှုပ်လာပြီးတော့ကြော်ညာလည်းရိုက်လာဆိုတော့တကူလုံးပြရမှာဆိုတော့ပေါင်ကြီးကြီးနာလမောင်းကြီးကြီးနာဆိုရင်ကိုရိုင်းအဆင်မပြေတာသူများအဆင်မပြေလားမပြေလားမသိဘူးကိုကိုကိုမလှောက်လို့ခံစားလာတဲ့အတွက်အဓိက body နေကြီးပို့ပြီးတော့ perfect ဖြစ်အောင်နေကြီးတယောက်တည်းကတော့ဒီလောက်ကလုံးလို့မရလို့နေချင်းမြင်ပါတယ်။အခုနောက်ပိုင်း celebrity stay influencer တွေမင်းသမီးအားလုံးမှာ team တွေဆိုတာရှိလာပါတယ်။အရင်တော့ဆိုလို့ရှိရင်မင်းသမီးမင်းသားမှာ manager ဆိုတာတိတ်မရှိဘူးပေါ့နော်။ဒီမိဘပဲလုပ်ပေး။အခုနောက်ပိုင်းဆိုလို့ရှိရင်လူတိုင်းမှာ manager ရှိရယ် makeup artist ရှိရယ် stylist ရှိရယ် team မျိုးစုံရှိလာ။နေချင်းဆိုလို့ရှိရင်လည်းနေချင်းမှာ team ပြည့်စုံရှိလို့နေဒီလောက်ထိလှမ်းလာနိုင်တာပါ။ရုပ်ရှင်ရိုက်တယ်ဆိုတာရမ်းပင်ပန်းတယ်။ရုပ်ရှင်ရိုက်ပြီးလို့ရှိရင်အခုလူရှိတာတော့နေချင်းမှာ blogger ဘိုင်းကိုတိတ်မလုပ်နိုင်ဘူးပေါ့နော်။အဲ့တော့နေကြီးဒီလိုမျိုးဖြစ်တည်လားမဟုတ်လားနေကြီး team ကောင်းလို့လို့ပဲနေကြီးချင်ပါအဲ့ရိုက်ခွင်းနဲ့ပတ်သက်အဲ့တော့တော်တော်များများမေးကြ beauty blogger လုပ်ပြီးဘာလို့ makeup artist ငှားရလဲပေါ့နော်အဲကိုက beauty blogger လုပ်နေရဖြစ်တဲ့အတွက် makeup ကတော့ကောက်ကိုပြင်တယ်ဒါပေမဲ့ကြောညာတို့ရုပ်ရှင်ရိုက်တာတို့ကြာ makeup ပြင်ဖို့အားမရှိတော့ဘူးလေကိုကမှုသွင်းနေရဖြစ်တဲ့အတွက်ကိုကို support လုပ်ပေးမဲ့ကိုကိုဥစားပြီးလိမ့်မဲ့ makeup artist team ကနေရှင်းနေထားပါတယ်